အလုံးမဲမင်္ဂလာပါအလုံးမဲဒီဝေရှင်စင်ကနေပြန်လဲပြီးတော့ကြိုဆိုတာဖြစ်တယ်အလုံးမဲနေကောင်းရဲ့ကြာမှာမယ်လို့အထူးယုံကြည်တယ်ဒီနေ့မှာကျွန်မနဲ့အတူလေ့လာရမယ့်ခေါင်းစဉ်ကတော့ပြင်းပြသောစိတ်ဆန္ဒဖြစ်ပါတယ်အာမင်အဲ့တော့ပြင်းပြသောစိတ်ဆန္ဒကလူတွေကိုမရမကမဖြစ်မနေရအောင်လုပ်စီတဲ့အရာတစ်ခုဖြစ်ပါတယ်အဲ့တော့ဒီပြင်းပြသောဆန္ဒကဘေးအရာကနေဖြစ်လာတယ်လေဆိုရင်ကျွန်တော်တို့တတအထဲမှာအများဆုံးအချိန်ပေးတဲ့အရာအများဆုံးကြည့်ဖန်များတဲ့အရာကနေကျမတို့ပြင်ပြတဲ့ဆန္ဒကဖြစ်လာတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်ပါတယ်အဲ့တော့ဒီဆန္ဒကဘေးကနေလာတယ်ဆိုရင်ဘုရားခင်ကျမတို့အားလုံးကိုထည့်ပေးထားတဲ့အရာတခုဖြစ်ပါတယ်ဘုရားခင်ကနှုတ်ကပတ်တော်နဲ့ဆန့်ကျင်တဲ့အရာတွေလောကအရာတွေကိုပဲပြင်ပြဖို့ရန်တွေ့မှုပဲနဲ့သူ့ရဲ့နိုင်ငံတော်နဲ့ဆိုင်တဲ့အရာကိုပြင်ပြစွာနဲ့လှုပ်ဆောင်ဖို့ရန်တွေ့ဘုရားခင်အလိုတော်ရှိတာဖြစ်ပါတယ်အာမင်ဟာလေလုယာကျွန်တော်တန်းစာထဲမှာပါတွေ့ရလဲဆိုရင်ရှီမတ်တဲ့ခရစ်ခန်ကြီးစိတ်ကအငယ်20နှစ်ကနေကျွန်တော်တို့ဖတ်တဲ့အခါမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ခါနာအမျိုးဖြစ်သောမိမတယောက်ဒီထိုးနဲ့ဆမထွက်လာ၍ဒါဝိဤသားတော်ရှင်ကျွန်မကိုတနာတော်မူပါကျွန်မဤသမီးဒီနတ်ဆုနှိမ့်ဆက်ခြင်းကိုပြင်းစွာခံရပါ၏ဟုဟီအော်တော်ဟီအော်တော်လဲစကားတစ်ခုမှပြန်ပြောတော်မူမူတပည့်တော်တို့ဒီချင်းကပ်၍ထိုးမိမပြန်သွားရသောအခွင့်ကိုပြီးတော်မူပါထိုးနောက်တော့လိုက်ရဟိအော်လည်းနေပါလေဟုတောင်းဆောင်ကြ၏အငယ်26မှာကျွန်တော်တို့စပိဖတ်စေချင်တယ်ဂူတော်ကတာဤအစာကိုယူ၍ခွေအားမပေးမချအားဟုအပြန်ပြောတော်မူ၏မိမကလည်းမန်ပါဤသခင်ခွေမိဒီကမိမိသခင်ဤစပွေးမှချတော်စနုပ်စပောက်ကိုစာမြေထုံးဆိုင်ရှိပါလေဟုလျှောက်ပြလေ။အိုမိမ့်မတင်ဒီယုံကြည်အားကြီးလှပြီတင်အလိုရှိတဲ့တိုင်တင်၌ဖြစ်စေဟုမိန်တော်မူ၏။ထိုအချိန်မှစ၍ထိုမိမ့်မဤသမီးဒီကြားမှာပကတိဖြစ်လေ။ဒီနေရာမှာကျမတို့ဘသူ့အကြောင်းကိုတွေ့ရတယ်ဆိုရင်ခန္ဓာအမျိုးသမီးအကြောင်းကိုကျမတို့တွေ့ရတာဖြစ်ပါတယ်။သူ့သမီးကနတ်ဆုကနေစတဲ့အရာကိုကျွန်တော်တို့တွေ့ရတယ်။သူကသူ့သမီးကိုအများစွာသူကဆေးတီလဲကူတာပေးမှာပါ။ဒါပေမဲ့သူ့သမီးကလွမြောက်ချင်းနဲ့မရခဲ့ပါဘူး။အဲ့ဒီအချိန်မှာခန္ဓာမျိုးသမီးကဘသူ့အကြောင်းကိုကြားလဲဆိုရင်ယေရှုခရစ်တော်တတော်အကြောင်းကိုသူကကြားတာဖြစ်ပါတယ်။ယေရှုခရစ်တော်ဟာလူနာတွေကိုကြားမှာစေနိုင်တယ်။ယေရှုခရစ်တော်ဟာနတ်ဆုနေစချင်းခံတော်သူတွေကိုလည်းလွမြောက်စေနိုင်တယ်။ရှေးမစွန်းတော်သူတွေကိုပြန်လည်ပြီးတော့ကြားမှာစေနိုင်တယ်ဆိုတဲ့ယေရှုခရစ်တော်တည်းတကောင်းကိုသူကကြားတာဖြစ်ပါတယ်။အာမင်အဲ့ဒီအချိန်မှာသူဟာသူ့သမီးသားမှာဖို့ရန်အတွက်ယေရှုထံကိုတိုးဝင်နေဆိုကျွန်တော်တို့တွေ့ရတယ်။အဲ့ဒီခါမှာယေရှုကပြန်ပြောလဲဆိုရင်ဂူတော်ကတာဤအစာကိုယူ၍ခွေအားမပေးမချအားဟုပြန်ပြောတော်မူ၏။ဒီနေ့မှာယေရှုကတာအစာကိုခွေမကြည့်ဘူးလို့ပြောတာဖြစ်တယ်။တာအစာဆိုတဲ့အရာကပါလဲဆိုရင်ဖယားသားသမီးတွေခံစားရမယ့်အခွင့်အရေးဖြစ်ပါတယ်။အာမင်ကျွန်တော်တို့တွေကဖယားသားသမီးဖြစ်တဲ့ကြောင့်မလို့ကြားမှာချင်းကကျွန်တော်တို့ခံစားရမယ့်အရာဖြစ်တယ်။ဂျေဝါချင်းအောင်မင်ချင်းဒီအားလုံးကကျွန်တော်တို့ခံစားရမယ့်အရာတွေဖြစ်ပါတယ်။ယေရှုကတားအစာကိုခွေးမကြည့်ဘူးလို့ပြောခဲ့ပေမဲ့လေသူဟာလက်မလျှော့ခဲ့ပဲနဲ့ယေရှုထံကိုဒါ၍တိုးဝင်နေဆိုကျွန်တော်တို့တွေ့ရတာဖြစ်တယ်။သူ့သမီးသားမှာဖို့ရန်အတွက်သူဟာမရမကနှင်းချစွာနဲ့ပြုတ်ဝတ်ပြီးမှယေရှုထံကိုတိုးဝင်နေဆိုတွေ့ရတာဖြစ်တယ်။ယေရှုကသူ့သမီးကိုကြားမှာချင်းယေရှုကပဲပြေးနိုင်တယ်ဆိုတာသူ့ရဲ့ယုံကြည်ခြင်းနဲ့တိုးဝင်တဲ့အရာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။အာမင်ဟာလေလုယာအဲ့ဒီချိန်မှာဒီခန္ဓာအမျိုးသမီးရဲ့ယုံကြည်ခြင်းကိုယေရှုကအံ့ဩတယ်ဆိုသိရတယ်။အာမင်ဟာလေလုယာအဲ့တော့ယေရှုကပန်ပြောလေဆိုရင်အိုမိမတင်းဒီယုံကြည်အားကြီးလာပြီ။တင်းအလိုရှိတဲ့အတိုင်းတင်၌ဖြစ်စေဟုမိန်တော်မူ၏။ထိုအချိန်မှစ၍ထိုမိမဤသမီးဒီကြားမှာပကတိဖြစ်လေ။အာမင်ထိုအချိန်မှဖခင်ယေရှုကသူ့ရဲ့သမီးကိုကြားမှာခြင်းကိုပေးတယ်ဆိုသိရတာဖြစ်တယ်။Hallelujah. Amen. ပြင်းပြတဲ့ဆန္ဒကဘေးအရာကမှတားစီလို့မရဘူးဖြစ်တယ်။ Amen. ဒီခန္ဓာအမျိုးသမီးရဲ့ပြင်းပြတဲ့အရာကဘာအခွင့်အရေးတွေကိုတည်ဆောင်လာလဲဆိုရင်သူ့သမီးကြားမှာရတဲ့အခွင့်အရေးတွေကိုသူဟာရရှိခဲ့တာဖြစ်ပါတယ်။ Amen. ဒီနေ့တနေ့ကျွန်တော်တို့တက်တာအထဲမှာကျွန်တော်တို့ရဲ့တက်တာအထဲမှာကျွန်တော်တို့ရဲ့နော်ဖြီးစီးမှုတွေကြုံတဲ့အရာတွေအဆင်မပြေမှုတွေခက်ခဲမှုတွေအသာအဆီတွေကျွန်တော်တို့ဘလို့မှမဖြစ်နိုင်တော့တဲ့နော်မျောလင့်ချက်တွေကုံဆုံးခဲ့တဲ့အရာတွေရှိနေသလားဒီကနေ့တနေ့ကျမတို့ဘုရားခင်ဟာကျမတို့တက်မျောလင်းချက်ဖြစ်တယ်။ဘုရားခင်ကသူ့ထံကိုလာတော့သူတွေကိုအလာလန်းနဲ့အပြန်လန်းကိုဘယ်တော့မှမတူစေဘူးဖြစ်တယ်။ဟာလေလုယာအာမင်။ဒီတပါမျိုးသားဖြစ်တဲ့ခန္ဓာအမျိုးသမီးရဲ့အလိုအချက်တောင်မှယေရှုကဖြည့်ပေးတဲ့ဆိုရင်
တဲ့ညီမတို့အတွက်ဖခင်အခွင့်ရအကောင်းဆုံးကိုပြင်ဆင်ပေးသေးတာဖြစ်တယ်။ဟာလေလုယာအာမင်။ဒီနေ့မှာကြီးရှုနေတဲ့ညီမတွေအားလုံးထဲမှာတင့်ရဲ့တတထဲမှာနော်အချင်းတွေမြို့မြို့တွေကြောင့်တင်ဟာတကယ်ညှော်လင့်ချက်ကုန်ဆုံးပြီးမှတင်ဟာလက်လျှော့ဖို့ရတဲ့တင်စဉ်းစားနေသလား။ဖခင်ကိုပြင်းပြတဲ့ဆန္ဒနဲ့တိုးဝင်ဖို့ရအတွက်လိုအပ်နေတာဖြစ်တယ်။ဖခင်ကပြင်းပြစွာနဲ့တိုးဝင်တဲ့သူတွေကိုဘယ်တော့မှမချန်ထားတော့ဖခင်ဖြစ်တယ်။ကျမတို့ရဲ့ဆန္ဒကိုတိပီမှာအမြဲတမ်းဖြည့်ဆည်းပေးတော်ဖရားခင်ဖြစ်တယ်။ hallelujah အာမင်။ဒါဒီကနေ့မှာဒီမှာကြည်ရှုနေတဲ့မှာအားလုံးကျွန်မအားပေးခြင်းနဲ့မိစေတင်းရဲ့တက်တာအထဲမှာတင်းရဲ့မိသားစုတင်းရဲ့လုပ်ငန်းတင်းရဲ့လုပ်ဆောင်တဲ့ကံတဲ့အတ္တိမှာတင်းတက်တာအထဲမှာဖရားခင်ကအမှုတစ်ကိုပြုခြင်းတော်ဖရားခင်ဖြစ်တယ်။ဒီခန္ဓာမျိုးသမီးတက်တာအထဲမှာသူ့ရဲ့ပြင်းပြတဲ့ဆန္ဒနဲ့မရရအောင်ယေရှုတောင်းကိုတိုးဝင်တဲ့ဆန္ဒကသူ့ဘဝမှာမဖြစ်နိုင်တဲ့အခွင့်အရေးကိုတည်ဆောင်စေတာဖြစ်ပါတယ်။အာမင်။ဘုရားခင်ကကျွန်တော်တို့အထက်မှာမဖြစ်နိုင်တဲ့အရာတွေကိုလည်းဖြစ်စေနိုင်တော်ဘုရားခင်ဖြစ်တယ်။သင်ကျွန်တော်ဟာဘုရားကိုမျှော်လင့်ပြီးမှဘုရားထံမှာပြင်းထန်တဲ့ဆန္ဒနဲ့သင်တို့ဝင်မယ်ဆိုရင်သင်ရဲ့အတ္တအထက်မှာဘုရားခင်ကလိုအပ်တဲ့အရာတစ်ခုချင်းဆိုင်ကိုဘုရားကဖြစ်စေပေးမှာဖြစ်တယ်။ hallelujah အာမင်။ကျွန်တော်တို့အထက်မှာလိုအပ်တဲ့သူတွေအားလုံးကိုဘုရားခင်ကဖြစ်စေပေးနိုင်တော်ဘုရားခင်ဖြစ်တယ်။အဲ့တော့ကျွန်တော်တို့တာအဲမှာခုချိန်မှာတင်းတတာအဲမှာခက်ခဲမှုများစွာနဲ့တင်ကြုံတွေးနေတဲ့ဆိုရင်တင်းဘဝမှာဖြစ်စီမှုတွေနဲ့ရင်ဆိုင်နေတဲ့ဆိုရင်တင်ဟာဖယားရှေ့မှာပြင်းပြတဲ့စိတ်နဲ့တိုးဝင်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဖယားခင်ကကျွန်တော်ရဲ့လိုအပ်ချက်တွေကိုအားလုံးကိုဖြစ်စီပေးုံတာမှာကပဲနဲ့ကျွန်တော်ကိုနမိတ်လက္ခဏာပြုပေးမှာဖြစ်ပါတယ်။အာမင်ဟာလေလုယာ။အရင်ကကပတ်တော်ကြာနာတဲ့အခါမှာတင်းတတာအဲမှာဖယားခင်စကားပြောတဲ့အရာတွေကိုအထူးပဲခံစားမယ်လို့ယုံကြည်တာဖြစ်တယ်။အယောက်ချင်းဆိုင်ပေါ်မှာပြန်ခင်အထူးပဲကောင်းနေပေးပါစေ။